မင်္ဂလာပါကျွန်တော်ကတော့ link ထပ်အောင်ပါကျွန်တော်ဒီနေ့ sharing လုပ်ပေးချင်တာကတော့ drone တွေနဲ့ချိတ်ဆက်ထားတဲ့ controller ရယ်နောက်ပြီးတော့ FPV စနစ်ရယ်အဲ့နှစ်ခုကမောင်းနေခြင်းမှာပြတ်တောက်သွားဖို့ဘာလို့အရေးကြီးတုံးဆိုတာကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်လွန်ခဲ့တဲ့တစ်နှစ်နီးပါးလောက်ကကျွန်တော်အဲ့ဒါကိုကျွန်တော် blog မှာကျွန်တော်စာနဲ့ရေးခဲ့ပူပါတယ်ဒီကတော့ကျွန်တော်နည်းနည်းပုံနားလည်လို့ရအောင်ဗီဒီယိုလေးလုပ်ပြီးရှင်းပြတာဖြစ်ပါတယ်ဒီ raising drone တွေမှာအထူးကကြာတဲ့အစိပ်ပိုင်းတွေထဲမှာပေါ့နော်ဒီ radio transmitter နဲ့ video transmitter အဲ့နှစ်ခုကပြတ်တောက်မသွားဘူးအရေးကြီးပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမှာမျက်မှန်တက်ပြီးတော့မောင်းနေတာဖြစ်တဲ့အတွက်အဲ့နှစ်ခုတွေကတခုပြတ်တောက်သွားလိုက်ပြီဆိုရင် drone ကပုတ်ကနေပြုတ်ကျသွားမှာ။ဘာလို့ပြုတ်ကျသွားမှာလဲဆိုတော့ကျွန်တော်တို့လေရင်နေ Facebook လေရင်နေပေါ့နော်အတောင်ပံနဲ့လေရင်တွေကိုဟိုကကြည့်ပြီးမောင်းနေတဲ့အချိန်မျိုးပေါ့မှာ radio link ကပြတ်တောက်သွားတယ်ဒါမှမဟုတ် video transmitter ကပြတ်တောက်သွားတယ်ဆိုရင်လေရင်က glide လုပ်ပြီးဆင်းလာမယ်ဒါမှမဟုတ်ကိုကမြင်နေရတဲ့အတွက်ဘာလုံးမလဲဆိုတာကိုဆုံးဖြတ်လို့ရတယ်ဒါပေမဲ့ raising drone ဒီမှာကြောက်အဲ့လိုမဟုတ်ဘူးကျွန်တော်က raising drone လို့ပြောကျွန်တော်ဥစ္စာ race လို့ race လုပ်လို့ရတဲ့လောက်ထိအောင်တော့မမြင်ဘူးဘာလို့လဲဆိုတော့ကျွန်တော်စင်တာက freestyle စင်တာဖြစ်တဲ့အတွက်အဲ့ဒီအတွက်ဒီကောင်းကြီးမှာကျွန်တော်ကဘာသုံးလို့ဆိုတော့ရိုးရိုးဥပမာပြောရရင် i6 radio နဲ့လည်းသုံးလို့ရတယ်။သို့ပေမဲ့ i6 radio ကသူ့ရဲ့ range က1.2 km လောက်ပဲရတယ်။ဒါပေမဲ့ကျွန်တော်လည်းအဲ့လောက်ဝေးမပြန်ဘူး။သို့ပေမဲ့အပင်လေးကွယ်သွားတာတို့တိုက်လေးကွယ်သွားတာတို့ဘာမှသူ့ရဲ့ radio link ကပြတ်တောက်သွားနိုင်ခြေရှိတယ်။အဲ့ဒီတော့ကျွန်တော်တို့ကဘာသုံးလို့ဆိုတော့ကျွန်တော်တို့ရဲ့ radio တွေကို long range module တက်လို့ရတဲ့ radio တွေကိုသုံးတယ်။ဒီ long range module တက်လို့ရတဲ့ radio တွေတုံးတာလည်းဘာလို့လဲဆိုတော့ကိုကလာအဝေးတာမပြန်မိမဲ့ဒီ long range module တက်ထားတာဖြစ်တဲ့အတွက် radio link ကပြတ်တောက်သွားဖို့အခွင့်အရေးနည်းပါတယ်အဲ့မှာကျွန်တော်တို့ကဒီကျွန်တော်အခုတက်တာဆိုရင် TPS ရဲ့ crosswire ကိုတက်ထားပါတယ်သူကကြောင့် dynamic frequency ထုတ်ပြီးလို့ရတယ် dynamic ထုတ်ပြီးလို့ရဘာလို့ဆိုတော့25 milliwatt 100 milliwatt 1 watt 2 watt အဲ့လိုမျိုးထုတ်ပြီးလို့ရတယ်ကျွန်တော်ကတအားအဝေးမပြန်ခြင်းဘူးဒါပေမဲ့ပုံမှန်နီးနီးနားပဲပြန်တာဖြစ်တဲ့အတွက်900 milliwatt သုံးပါတယ်အဲ့900 milliwatt ဆိုတာတော်တော်ကြီးကိုလုံလောက်ပါတယ်သူအပင်မဲ့ပွဲတိုက်ပဲပွဲတော့ကွယ်သွားသူ့ရဲ့ transmission ကောင်းတဲ့အတွက်ပြတ်တောက်သွားဖို့ခဲရင်ပါတယ်အဲ့ဒီအတွက်ကျွန်တော်ကဒီကောင်ကြီးကိုဘာလို့ဈေးကြီးပေးပြီးဝယ်တက်ထားတာလဲဆိုတော့ဒီအောင်မတက်တာပဲနဲ့ fly sky i6 လိုမျိုးဟာနဲ့ပြန်မယ်ဆိုရင်ဈေးပေါ်ပဲနဲ့ပြန်မယ်ဆိုရင်ဈေးပေါ်တာကိုရေးပြီးရင်ဒီဈေးကြီးတဲ့ဟာကြီးတစ်စီးလုံးအစပြောက်သွားနိုင်တယ်ပျက်စီးသွားနိုင်တယ်ပြန်ရှောင်မရလည်းဖြစ်သွားနိုင်တယ်အဲ့ဒီအတွက်ကျွန်တော်က radio link ကိုမပြတ်တောက်သွားရအောင်ဒီလို module တက်ပြီးသုံးတာဖြစ်ပါတယ်နောက်တစ်ခုကကျတော့ VTX video transmitter ရဲ့ video receiver ရဲ့အဲ့ဒါကြီးလည်းကောင်းတာတော့မရပါဘူးကင်မရာအစားပေါ့နော်ပေါ်ပဲကင်မရာရှိပါတယ်1000နဲ့1000ခွဲနဲ့လေးဝယ်လို့ရတယ်ဒါပေမဲ့အဲ့ဒါလေးတွေကဘာဖြစ်တော့ဆိုကြပါဦးကျွန်တော်အမောင်ထဲကနေပြီးတော့အလင်းထဲကိုဖြတ်သွားတယ်ထိုးတာတိုက်ဆိုကြပါတော့တိုက်ထဲကနေပြီးတော့တိုက်အပြင်ထွက်လိုက်တာလေတိုက်ထဲမှာအမောင်နေမယ်တိုက်အပြင်မှာကျွန်တော်လင်းနေမှာအဲ့မဲ့အလင်းနဲ့အမောင်နဲ့ကြားမှာဖြစ်ရောက်သွားတဲ့အချိန်မှာကင်မရာရှင်းရှင်းပြန်ပြီးမလင်းပေးနိုင်ဘူးရှေ့ရရဲ့ညင်ကွင်းကိုသူကရှင်းရှင်းကြည့်နေအောင်မလုပ်ပေးနိုင်ဘူးကျွန်တော်နေကိုကြည့်လိုက်လို့ချင်းမျက်လုံးပြသွားလို့အဲ့လိုမျိုးဖြစ်တယ်အဲ့ဒီအတွက်အဲ့လိုမျိုးမဖြစ်အောင်လုပ်ထားတဲ့ကင်မရာတွေရှိပါတယ်ဈေးလေးပေးရပါတယ်အလဲလက်တန်းလေးလည်းရှိပါတယ်ကင်မရာတိုင်းကင်မရာဆိုတိုင်းမရပါဘူးအဲ့ဒီအတွက်ကင်မရာကိုလည်းအဲ့လိုရွေးဝယ်မယ်ဆိုရင်ရွေးချယ်ပြီးကောင်းအောင်ဝယ်ရပါမယ်နောက်တစ်ခုကလည်း VTX ဒီ video transmitter လည်း1000ခွဲနဲ့လည်းရှိရ2000ခွဲနဲ့လည်းရှိရ milliwatt လေးနည်းနည်းနဲ့200 milliwatt နဲ့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့တဲ့ပိုကောင်းတဲ့ဟာတွေကိုဈေးကြီးပေးပြီးဝယ်ပြီးသုံးပါတယ်ဘာလို့လဲဆိုဒီကောင်ကြီးကအချိန်နဲ့ပြန်သွားနေတဲ့အချိန်မှာအဲ့ဒီ video transmitter လေးကပြတ်သွားတယ်ပြတ်တော့ကျွန်တော်ကဒီမှာကြည့်ပြီးမောင်းနေတဲ့ video transmitter ကပြတ်တော့သွားတဲ့အချိန်ဘာမှမြင်ရတော့မှာမဟုတ်
ဘာမှမြင်ရတော့မဟုတ်တဲ့အတွက်ဒီအချိန်နဲ့တွားနေတဲ့ drone ကဘယ်နားမှာကြာလို့ကြာပါမှန်းမသိဘူးဒီမြက်ကန်း drone မောင်းတာဘယ်ရောက်လို့ဘယ်ပေါက်မှန်းမသိပဲနဲ့ပြုတ်ကြတဲ့နေရာလေးတော့မှတ်မထားဘူးလို့ဘယ်နားလိုက်ကောင်းအောင်လဲသိတော့မှာမဟုတ်ပါဘူးတောင်ပန်ပါတဲ့လေယာဉ်တွေက range လွတ်သွားမယ်ဒီကင်မရာလွတ်သွားမယ်ဆိုရင်တော့မှပြတ်မကြရင် slide လုပ်ပြီးဝယ်ဆင်းလာရင်ဆင်းနေအောင်ပါအချိန်ပြင်းပြင်းနဲ့မောင်းနေတဲ့ဒီ racing drone ကတော့ဖုတ်ကနေပဲနေပါအားကြောင့်ကျွန်တော်ကဈေးကြီးတော့လေဒီ long range module တွေကိုတက်သုံးကြရတယ်ကင်မရာတွေအတွက်လည်း transmitter ကင်မရာတွေ transmitter antenna တွေပေါင်းတာ antenna တွေပေါင်းတာဖြစ်ပါတယ်ဒီ antenna ဆိုရင်ကျွန်တော် VAS antenna ကြီးဖြစ်ပါတယ်ဈေးကြီးပါတယ်ဒီ VAS ရဲ့ဒီ antenna တစ်ခုလေးတွေကို iTunes ဝယ်တာ6000လောက်ပေးရပါတယ်နှစ်ခုပေါင်းနေတော့သိန်းကျော်ပါတယ်ဒီ antenna လေးနှစ်ခုပဲရှိပါသေးတယ်အားကြောင့် Fly Sky i6 တို့ Asian မြန်မာတို့နဲ့လည်း racing drone မောင်းလို့ရတယ်မောင်းလို့မရအောင်မဟုတ်ဘူးမောင်းလို့ရတယ်ဆဲကာပြန်တော့မောင်းလို့ရတယ်ဒါပေမဲ့လွတ်သွားရင်တော့ကိုဒေါသနဲ့ကိုပါပဲဝယ်ထားတဲ့ဥစ္စာဆုံးရှုံးသွားမယ်ပြန်ရင်လည်းအခုချိန်မှာဆိုဝယ်ရတာခက်တယ်ပျောက်သွားရင်လည်းဈေးကအရင်ကတည်းကနှစ်ဆပေးဝယ်ရတဲ့ဟာမျိုးဖြစ်တဲ့အတွက်အများကြီးဆုံးရှုံးမှုတွေနဲ့ကြုံရမှာပါအဲ့ဒီတော့ကျွန်တော်တို့ကဒီ video transmitter နဲ့ video link ကိုတော့ပြတ်တောက်မသွားဘူးအရေးကြီးပါတယ်လို့ပြောချင်ပါတယ်